သူတိတ်တိတ်လေးချစ်နေတဲ့ကောင်မလေးကိုဒီလူကြီးကမထိန်နိုင်တော့ပဲဖမ်းမိသွားတာပဲသူမှမထင်ထားတာကတော့တငယ်ချင်းထက်ပိုတဲ့ဒီလိုရဲရဲတင်းတင်းလုပ်ရက်ကကောင်မလေးရဲ့ရင်ထဲမှာအပြောင်းလဲလေးတစ်ခုဖြစ်သွားမှဆိုတာပါအိမ်ပြန်ရောက်တော့သူမကအဝတ်ပေါ်ကနေအော်စမန်တက်စပွင့်လေးတွေကိုခါချလိုက်ပြီးကျမ်းပြင်ပေါ်ဖြည်းဖြည်းချင်းကျသွားတာကိုမေးကြည့်နေမိတယ်အဲ့ဒီအချိန်မှာပဲရှက်ရှိဖန်ကတော့သူမဟာသူ့ပေါ်ကြာပြီဆိုတာကိုရုတ်တရက်သဘောပေါက်သွားတယ်ဒါကြောင့်နောက်တစ်နေ့မှာမိဘတွေကသူမအတွက်အိမ်အောင်ဖက်ရှာပြီးတော့ချက်ချင်းညင်းလိုက်တယ်ဒါပေမဲ့သူမမိဘတွေကတော့သူတို့ရွေးပေးထားတဲ့လူငယ်လေးကရုပ်ရည်တက်တာတင်မဟုတ်ပဲတရုတ်တိုင်းရင်းဆေးဆရာဝန်တယောက်လည်းဖြစ်တယ်လို့အခိုင်အမာပြောကြတယ်မိဘတွေရဲ့အတင်းတိုက်တွန်းမှုကိုမလွန်ဆန်နိုင်လို့ရှက်ရှိဖန်လည်းမနေတာပဲသဘောတူလိုက်ရတယ်နေ့လည်ခင်းကြတော့သူမဟီဆွေစီဆေးပြန်စစ်ဖို့သွားခဲ့တယ်အရင်တစ်ခေါက်ဖမ်းမိခဲ့တာကြောင့်သူတို့နှစ်ယောက်ကိုရင်းနှီးသွားခဲ့ပြီဒါပေမဲ့ဟီဆွေကသူမမိဘတွေရဲ့အတင်းကျပ်စိတ်ခိုင်းမှုနဲ့အိမ်အောင်ပြရတော့မယ့်အကြောင်းပြောနေတာကိုကြားလိုက်တဲ့အခါသူမမှာရီးစားရှိပြီးလက်ထပ်တော့မယ်လို့မှားယွင်းထင်သွားတယ်သူ့ရင်ထဲအောင်သွားပေမဲ့ဒါတွေအားလုံးကအထင်မြင်လွဲမှားမှုတစ်ခုဆိုတာသူမသိရှာဘူးရှမ်းရှိဖန်ပြောခဲ့တဲ့အိမ်အောင်ပြဖို့ဖိအားကတခြားမဟုတ်ပဲရိုးရိုးအိမ်အောင်ဖက်ရှာပွဲပဲဖြစ်နေတယ်ကိုထူးဆန်းတာကတော့သူမနဲ့တွေ့မဲ့သူကဟီဆွေရဲ့တပည့်ဖြစ်နေတာပါပဲနှစ်ယောက်စလုံးကမိသားစုဖိအားကြောင့်တွေ့ရတာမို့တွေ့ုံလောက်ပဲတွေ့ပြီးအဆုံးသတ်မယ်လို့သဘောတူလိုက်ကြတယ်အဲ့ဒါကြောင့်လီကျန့်ပြန်လာပြီးသူ့ရဲ့အိမ်အောင်ဖက်ရှာပွဲကဘလောက်စိတ်ဝင်စားဖို့ကောင်းကြောင်းပြောပြတဲ့အခါဟီဆွေကတခုခုမမှန်ဘူးဆိုတာချက်ချင်းရင်းမိသွားတယ်အဲ့ဒီတော့မှသူသိလိုက်ရတာကရှမ်းရှိဖန်ကသူမရေးစားနဲ့လမ်းခွဲပြီးနေပြီဆိုတာပဲအဲ့ဒီအချိန်မှာသူ့မျက်နှာပေါ်ကဝမ်းသာမှုတွေကိုမကုန်းနိုင်တော့ဘူးအဲ့ဒီညနေရှမ်းရှိဖန်ကိုထပ်တွေ့တော့သူကအမွှေးတောင်တွေဖြန့်ပြနေတဲ့ဒေါင်းဖိုလိုဖြစ်နေတယ်စကိတ်စီးပြီးချောချောမောမောဝင်လာပြီးတော်တော်ကြည့်ကောင်းနေတယ်သူမပတ်လေကိုတမင်တက်တက်အချိန်ချင်းပတ်ပြနေတယ်ရှမ်းရှိဖန်ကတော့သူမဟာဒီခွေးမီကောက်ရဲ့ပြစ်မှတ်ဖြစ်နေတာကိုလုံးဝမသိရှာဘူးသူမကလည်းစနေတနင်္ဂနွေကြရင်ဆေးပြန်စစ်ဖို့ထပ်လာမယ်လို့အပြစ်ကင်းကင်းနဲ့သဘောတူလိုက်တယ်ဆရာဝန်ဟီဆွေကတော့နိုင်ရွက်ထောင်မတက်ပြုံးနေတာမို့ဒီနေ့ဘာလို့ဒီလောက်ပြောနေရတာလဲလို့သူမစိတ်ထဲမှာတွေးနေမိတယ်တခါတလေတော့ကံကြမ္မာကိုတားလို့မရဘူးရှမ်းရှိဖန်အလုပ်လုပ်တဲ့ဟိုတယ်ကတရုတ်တိုင်းရင်းဆေးကျမ်းမာရေးအစီအစဉ်တစ်ခုအတွက်ကျွမ်းကျင်တဲ့တိုင်းရင်းဆေးဆရာဝန်တယောက်ကိုအကြံပေးအဖြစ်လိုအပ်နေတာနဲ့တိုက်ဆိုင်သွားတယ်ရှမ်းရှိဖန်လည်းဟီဆွေကိုချက်ချင်းတတိယသွားတယ်အစည်းအဝေးပြီးတာနဲ့သူမဟီဆွေစီမက်ဆေ့ချပို့ပြီးကိစ္စလေးတစ်ခုတိုင်ပင်ဖို့ညစာစားဖို့ဖိတ်လိုက်တယ်ဟီဆွေရဲ့မျက်လုံးတွေကစိန်ခေါ်တယ်လို့တောက်ပနေတယ်အဲ့ဒီညနေချိန်ထားတဲ့နေရာမှာတွေ့ကြတော့ဟီဆွေကသူ့အိမ်ကိုဓာတ်ရိုက်သွားဖို့အကြံပြုလိုက်တယ်ရှမ်းရှိဖန်လည်းအံ့ဩသွားပေမဲ့သူ့အကူအညီလိုနေတာမို့သူ့စကားနောက်လိုက်ပြီးသူ့အိမ်ကိုလိုက်သွားလိုက်တယ်အိမ်ထဲရောက်တာနဲ့သူကတယောက်တည်းနေနေသူဖြစ်ကြောင်းဟီဆွေကစပြီးအရေးအမွက်ပြောပြနေတယ်တခြားသူတွေအိမ်ကိုမလာလေးရှိလို့တစ်ခါသုံးဖက်နှက်ပဲရှိတယ်လို့ပြောရင်းအငွေ့တက်ကောင်းတဲ့တခြင်းတွေဖွင့်ထားလိုက်တယ်ပြီးတော့အင်ဂျီကိုချွတ်လိုက်ပြီးမိဖို့ကြောင့်သုံးခါစီကိုဝတ်ကာသူ့ရဲ့ဟင်းချက်စွမ်းရည်ကိုပြသဖို့ပြင်ဆင်နေတော့တယ်သူ့ရဲ့ဆွဲဆောင်မှုရှိတဲ့ပုံစံကိုမြင်လိုက်ရတဲ့ရှမ်းရှိဖန်လည်းခိုးကြည့်နေမိတယ်သူမလာရတဲ့အကြောင်းရင်းကိုသိသွားတော့အခွင့်အရေးကိုအမိအယဖမ်းယူလိုက်ပြီးဟိုတယ်ရဲ့တိုင်းရင်းစေးအကြံပေးဖြစ်ချက်ချင်းသဘောတူလိုက်တယ်ဒါပေမဲ့အသေးစိတ်အစီအစဉ်တစ်ခုတော့လိုသေးတယ်သူတို့ခွဲခွာကြတော့ရှမ်းရှိဖန်အားနာနေတာကိုမြင်တော့နောက်တစ်ခါပြန်ကြွေးပါမယ်လို့ပြောလိုက်တယ်ဒီဆွေးကလည်းအားနာစရာမလိုဘူးလို့ပြောပေမဲ့သူ့နှုတ်ခမ်းထောင်းကတော့အောင်မြင်သွားတဲ့အပြုံးတစ်ခုနဲ့ပြုံးလိုက်တယ်အိမ်ပြန်ရောက်တော့ရှမ်းရှိဖန်လည်းအလုပ်ကိုစူးစမ်းပြီးလုပ်နေတယ်ဒီဆွေးရဲ့ profile ကိုနှိပ်ကြည့်လိုက်တော့သူ့ရဲ့ချုံမောတဲ့မျက်နှာကိုငေးကြည့်ရင်ရင်တုန်သွားမိတယ်နောက်တစ်နေ့မှာတော့အစီအစဉ်စာရွက်နဲ့အတူဆေးရုံကိုပျော်ပျော်ရွှင်ရွှင်သွားခဲ့ပေမဲ့ကလေးတယောက်ရုတ်တရက်ပေါ်လာတာကြောင့်သူမလမ်းမှာပဲရက်တန့်သွားခဲ့ရတယ်